မကြမီအချိန်မှာပီတူလူထုတွေကိုယ့်ရဲ့နေရအတူတူကိုပြန်နိုင်ကြတော့မှာဖြစ်တယ်လို့ KNB ဂျာကာလာအုတ်ချိုရေးကောင်စီ IEC ဥက္ကဋ္ဌကနှစ်သက်မိန့်ခွန်းနဲ့ပြောဆိုလိုက်ပါတယ်။စပေးရှောင်တွေကရောနေရပြန်ရေးအပေါ်ဘလို့မျောလင့်နေကြသလဲဒီအကြောင်းကိုတော့ကိုပီတာကတင်ဆက်ပေးထားပါတယ်။ Greeny ပြည်နယ်ရဲ့နေရအများစုကို Greeny တပ်ပေါင်းစုတွေကတိုက်ခိုက်တိုက်ပိုက်ထားပြီးနောက် IEC ဥက္ကဋ္ဌခုဦးရဲကဇန်နဝါရီလ3ရက်နေ့နှစ်သိမ့်မိတ်ဂုံထဲထက်သွင်းပြောကြားခဲ့ပါတယ်။ဒါကြောင့် Greeny စပေးရှောင်တွေအနေနဲ့မကြခင်နေရကိုပြန်ရတော့မှာဖြစ်တယ်လို့ Greeny အမျိုးသားတိုးတက်ရေးပါတီ KNPP ဥက္ကဋ္ဌလည်းဖြစ်တဲ့ခုဦးရဲကပြောပါရယ်ကျွန်တော်တို့မြောမတဲ့ပန်းတိုင်ကိုရောက်ရှိဖို့မဝေးတော့သလိုစိတ်ခေါ်မှုများဆက်လက်ရှိနေတော်ညာလေမကြာမီမှာအရရကနေမိမိတို့ဇာတိချက်မြုပ်ရာမွေးရမြေကိုမလွဲမသွေးပြန်နိုင်ကြတော့မှာပါဒါကြောင့်ဒီနေ့တိတစ်ချောက်လုံးမှာကျွန်တော်တို့အားလုံးမိမိတို့ရှိတဲ့နေရာကနေဆက်လက်ပြီးစိတ်ဓာတ်ကြခံမှုနဲ့အတူတိုက်ပွဲဝင်ကြရင်လေခွက်ချင်းကြအလားမလဲငုတ်မိသေးတိုင်တဲ့နဲ့ဖျားရောက်ဆိုတဲ့ခံယူချက်တွေနဲ့ဆက်လက်ပြီးအတူကြိုးစားရုန်းကန်ကြရအောင်လို့တိုက်တွန်းခွန်အားပေးချင်ပါတယ်လက်ရှိကရင်နီပြည်ရဲ့မြို့တော်လိုက်ကော်ရှိလိုက်ကော်တက်ကတူပြည်နယ်ရုံးလက်စစ်ဦးစီးဌာနရုံးနဲ့ပြည်နယ်ဝန်ကြီးရုံးတို့အပြင်လိုက်ကော်မြို့ရဲ့ထက်ဝက်ကျော်ကိုလည်းကရင်နီတပ်ပေါင်းစုတွေက2023ခုနှစ်အတွင်းတိုက်ခိုက်သိမ်းပိုက်ထားနိုင်ပြီဖြစ်ပါတယ်။ဒါ့အပြင်ကရင်နီပြည်ရဲ့80ရာခိုင်နှုန်းကျော်ကိုလည်းကရင်နီတော်လန်ရေးတပ်ဖွဲ့တွေကဆက်လက်ထိန်းချုပ်ထားပြီးတိုက်ပွဲတွေကလည်းမြေပြင်မှာနေ့စဉ်ရက်ဆက်ဖြစ်ပွားနေတယ်လို့မြေပြင်ရောက်တဲ့အရေးမြစ်တွေကပြောပါရတယ်။တစ်လီလုံးစစ်စီရေးအတွင်းတိုက်ပွဲတွေအပြင်းထန်ဆုံးဖြစ်ပွားနေပြီးစစ်ကောက်စီရဲ့လေကြောင်းနဲ့လက်နက်ကြီးတွေကြောင့်ရိုက်ကော်မျိုးမှနေအိမ်ပျက်စီးမှုအများအပြားရှိနေပါတယ်။လိုက်ကော်မျိုးကစစ်ဘေးရှောင်အမျိုးသမီးတစ်ယောက်ကလည်းသူမရဲ့အိမ်အပြန်မျောလင့်ချက်ကိုအခုလိုပြောပါရယ်။ပြန်ချင်တော့ဟဲ့ခွေးရောက်ပြီ။ဒီနေ့လည်းမနေဘလောက်ဝင်ချက်ထားလဲ။ကိုအိမ်တော့ဘယ်ဟာမှမကောင်းဘူးနော်။ဒါမဲ့ပြန်နေဘာမှမရှိတော့ဘူးဆိုတော့တော်တော်တော့ခုကလေးကဘာမှမမျောလင့်ထားပါဘူးတော်တော်ပြောင်းလို့ရှင်တော့မိုးကလေးပါလေလူပေါ်တော့စက်ကူထားပါလား။မိုးကလေးရှိမြေကွက်လေးကတော့ဘယ်လိုမျိုးသိရှိနေမှာလဲမဟုတ်လား။ပဲထိုးလို့နေလို့ရတယ်ပေါ့။ကရင်နီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီအနေနဲ့ကရင်နီပြည်သူလူထုလိုလားတောင်းတနေတဲ့ Federal Democracy စနစ်ကိုဆက်လက်အကောင့်ထည့်ဖို့ဆောင်ရွက်သွားမယ်လို့ IEC ကပြောဆိုထားပါတယ်